Minglawa tutorial 9 မှာကြိုဆိုပါရစေ။ဒီဗီဒီယိုလေးမှာတော့ cover sounds တွေကို AI သုံးပြီးတော့မှအလွယ်တကူနဲ့အခမဲ့ပြုလုပ်လို့ရတဲ့နည်းလမ်းတွေကိုပြပြပေးသွားမှာဖြစ်ပါတယ်။အဲ့ဒီကျွန်တော်တို့ဒီ browser တစ်ခုကိုတွားလိုက်ပါမယ်။တွားပြီးတော့ရင်ဒီ browser ရဲ့ address bar မှာကျွန်တော်တို့ covers.ai ကိုရိုက်ထည့်လိုက်ပါ။အဲဆိုရင်ကျွန်တော်တို့ဒီ cover sound လုပ်လို့ရတဲ့ဒီ AI website တွေကိုရှောက်သွားပါလိမ့်မယ်ဒီနေရာလေးရောက်ပြီဆိုရင်တော့ကျွန်တော်တို့ဒီမှာ try it now ဆိုတာလို့ရှိပါတယ်သူပေါ်မှာတစ်ချက်နေပါ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီအပေါင်းလက္ခဏာလေးနေရာနေပြီးတော့ကို cover sound လုပ်ချင်တဲ့တခြင်းတွေကိုကျွန်တော်တို့ upload လုပ်ပေးရမှာဖြစ်တယ်ပေါ့နော်တခြင်း file နေနဲ့ဒီမှာဆိုရင်သူက weight file ရတယ် mp3 ရတယ် mp4 ရတယ်နောက် 4a file တွေရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာအပေါင်းလက္ခဏာလေးကိုနှိပ်လိုက်မယ်အဲ့ဒီမှာတော့ကျွန်တော်နမူနာအနေနဲ့ဒီတခြင်းတစ်ပုဒ်ကို cover sound လုပ်ပြပါမယ်ဆိုတော့ဒီထက်ကဒီတခြင်းလေးကို mp3 file ကိုရွေးလိုက်မယ်အဲ့ဒါတော့ဒီမှာ upload လုပ်ရတွေ့ရပါမယ်Okay ဒီနေတာရောက်ပြီဆိုရင်တော့ဒါကျွန်တော်တို့ upload လုပ်တာပြီးသွားပြီပြီးရင်ဒီအောက်မှာကျွန်တော်တို့ဒီ cover sound နေရာမှာသုံးမဲ့အဆိုတော်ရဲ့အတန်ပေါ့နော်ဒီမှာကျွန်တော်တို့ရွေးလို့ရတယ်ဒီထဲမှာကိုကြိုက်တဲ့အတန်ကိုကျွန်တော်တို့ဒီမှာရွေးပေးရမှာပါဒီထဲမှာတော့ကျွန်တော်နမူနာအနေနဲ့ဒီထဲကအခုကျွန်တော်တို့ဒီအတန်လေးတစ်ခုရွေးလိုက်ပါမယ်ပြီးတော့ရင်ဒီနေရာလေးမှာသူက email လိပ်စာတစ်ခုထည့်ပေးရမှာပါ enter your email ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ email တစ်ခုထည့်ပေးရမယ်အဲ့တော့ဒီမှာကျွန်တော် email လိပ်စာလေးထည့်လိုက်ပါမယ်ပြီးရင်ဒီနေရာလေးမှာအမှန်ချက်လေးထည့်လိုက်မယ်ပြီးရင် let's go ဆိုတာလေးကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်သူကဒီမှာစပြီးတော့မှဒီ run နေပြီပေါ့နော်အဲ့တော့သူကအနည်းဆုံး9မိနစ်လောက်စောင့်ပေးရတယ်ပေါ့နော်အဲ့တော့9မိနစ်ကြာတဲ့အခါမှာသူက email လေးကိုဒါnudi email လေးတစ်စောင်ပို့ပေးတယ်ပေါ့နော်တကယ်လို့email လေးဖွင့်မကြည့်ချင်ဘူးဆိုရင်လည်းဒီမှာဒီသူလှုပ်ဆောင်တဲ့ send လေးတွေဒီမှာကြည့်ပြီးတော့ကျွန်တော်တို့9မိနစ်လောက်ကြာပြီဆိုရင်ဒါ cover sound တခြင်းလေးကိုဒါရရှိသွားမှာဖြစ်တယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီမှာခဏလေးစောင့်ကြည့်လိုက်ပါမယ်Okay ဒီလိုနေသားလေးရောက်ပြီဆိုတော့ဒါကျွန်တော်တို့ဒီ cover sound ကိုဒါသူလောက်တာပြီးသွားပြီပေါ့နော်ဒီဟာလေးကိုကျွန်တော်တို့က download လုပ်ဖို့ရအတွက်ဒီအောက်မှာ download ဆိုတာလေးနေပြီးတော့ download ရပါတယ် Okay အဲ့တော့ကျွန်တော်ဒီမှာ download ဆိုတာလေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ full sound ဆိုတာလေးကိုရွေးလိုက်ပါမယ်ဒီကမှာလည်းသူကထပ်ပြီးတော့ကျွန်တော်တို့9မိနစ်ထပ်စောင့်ခိုင်းပါတယ်Okay ဒီနေရာလေးရောက်ပြီဆိုရင်တော့ကျွန်တော်ဒီမှာ download ဆိုတာလေးထပ်နှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ full video ကိုထပ်နှိပ်လိုက်ပါOkay ဒါဆိုရင်ကျွန်တော်ဒီမှာဒီ download လုပ်တာလေးကိုပြီးသွားပြီပေါ့နော်အဲ့တော့ဒီမှာချက်နှိပ်ချလိုက်ပါမယ် Okay ဒါဆိုရင်ကျွန်တော်တို့ဒီတခြင်းတွေကို AI ကိုသုံးပြီးတော့မှ cover sound တွေကိုအလွယ်တကူလုပ်လို့ရသွားစေမှာဖြစ်ပါတယ်